ရှင်းလာရင်မှာ MTP တခုအော်တိုထိုက်ဖို့ရှိပါတယ်။အဲ့ဒါကိုနေကျွတ်တို့ဘက်ကအဆင်ပြေမယ်ဆိုရင်ဂျက်ဆန်ခုတွေက program plan ထဲမှာစာရင်းသွင်းထားချင်ပါတယ်။ကျွန်တော်ဘက်ကအဆင်ပြေပါတယ်။ရိုက်မဲ့ရဲ့အတိအကျတည်ရင်တော့ confirm လုပ်မယ်။ဟုတ်ကဲ့ကိုနေတို့ကကျေးဇူးကျိုးကအရင်အလုပ်ကျိုးစားရတော့ပရီဇင်တာတယောက်ဖြစ်နေတာတော့မှအရင်အလုပ်တွေကိုတောင်းဝန်ယူပြီးလုပ်နေတော့ပဲ။ဒါလေပတ်စံနေရှာပြီးတော့ဘာလို့ပေးမလို့လဲ။ဒါနဲ့စူထားတဲ့ပတ်စံတွေရောထားစရာနေရာရှိသေးတယ်။မဟုတ်ပါဘူးကိုရင်တို့ရဲ့ကျေးဇင်းရလေသူ့ကိုမှလည်းပေးစရာမရှိပါဘူး။အဓိကကတော့ကျေးဇင်းကအလုပ်တွေလုပ်နေရရင်ကိုပျော်နေရ။ဟိုကျေးဇင်းရလေတနေရာထဲမှာကြာကြီးထိုင်မနေတတ်ဘူး။အလုပ်လုပ်နေရမှာစောင်းဝင်အိပ်ပျော်တာအဲ့တော့ဟိတ်ထုတ်ကကျဲစင်းကိုအလုပ်ခံလိုက်တာလည်းတူတယ်ဟိတ်ထုတ်မှလေကျဲစင်းလိုလူတယောက်ရှိတာအားကိုးရတာပဲဒါပေမဲ့နော်ဟိတ်ထုတ်ကောင်ရဲ့ရှေ့မှာအလုပ်ကိုအရင်စူးစမ်းမပြနဲ့တော်ကြောင်မှဒီကောင်ကြီးကကျဲစင်းကိုဒီအလုပ်ကနေထွက်လို့မရအောင်ချုပ်ထားမှခက်နေလေသူလားကိုနေထွက်ရဲ့သူကလေကျဲစင်းကတခါမှအကောင်းပြောဘူးဟိုသူအကောင်းပြောတဲ့နေ့ကကျဲစင်းအရင်ကန်ကောင်းတဲ့နေ့ပဲအဲ့နေဆိုရင်လေထီအောင်ထိုးလို့ရသေးရဲ့ကဲပါကျေးဇင်လို့တော့လို့လိုက်အောင်မယ်ကျေးဇင်ကိုတောင်းခင်ပြပါအောင်အကိုအဲ့ဘာဖြစ်နေကြလဲအာဆုတဲ့ရှင်ရလေရှုံးကလေးနဲ့မလိုက်အောင်သူအများကြီးစောင့်ကြောင်တောင်လိုက်တတ်တယ်သူပဲရှင့်လိုပုံစံမျိုးနဲ့ကျမချက်သူရမယ်များထင်နေလားဒီနေ့တော့ရှင့်မှတ်လောက်သားလောက်ဆုံးမမှာဖြစ်စုံတယ်တော်ပါတော့စောကတော်တော့ကွာမတော်နိုင်ဘူးတော့မတော်နိုင်ဘူးဒီမိမကိုဒီမှတ်လောက်သားလောက်ဆုံးမမှာစုစုတယ်တော်တော့ပြောတယ啊你拿包我们爹在哪里站你比啊不是在哪里哦过过年路看见吗这次我爹在哪下比下一年是啊苏珊没骂你比你那片没有花妈妈的给你都叫我一卡出的片没给你叫我一卡我没少卡的你谁一卡比我那就不是卡入没拿汤的呢这妈把了现在卡拿汤嘛ရှင်လို့အချက်မရှိရဲ့မိမစီကနေကြားမယ်စကားတွေကလေအားလုံးအလိန်ညာရင်းနဲ့ပေါ်စားစကားတွေပဲဖြစ်မှာရှင်ဟာလေတော်တော်အောက်တန်းကြားတဲ့မိမပဲဆုံးတယ်မိတော်ဟောမိစကားတွေကရမ်းမရိုင်းလို့နေပြီအဖက်လူတွေတိတ်ထားလဲရမ်းဆောင်ထားလို့နေအော်ရှင်ကမကျေနပ်ဘူးပေါ့သူ့ကိုပြောရအောင်ရှင်ကမခံစားနိုင်ဘူးဟဲ့လားရှင်အဲ့ညာမှလဲသိလိုက်ဆုံးတယ်ตุ๊ดตอรอบโยนดิวะตอรอบกอตอรอบกอตอรอบกออชิฮะอะกูบีอะญูบาเต็งด้วยน้าดาโอตะเลตะไหนมาเดดอเจซินชูเยซูซานเมงกาวนะมาตูเมียวซุซะโอบะซินซาเนียมึงมาชาลุจาละบ่ชิยอเอမင်းဒီတိုင်းကဆက်သွားနေမယ်ဆိုရင်မင်းအောင်မင်းတို့တင်းပြတ်သွားနိုင်မယ်။ယောက်ျားကြီးယောက်ျားကြီးအားလုံးဒီပုတ်ထရာဒီပေးပါမလား။ဘာမဟုတ်တဲ့မိန်းမတယောက်ဆိုသူရဲကောင်းနေလောက်ပြီးတိတ်ကိုကာကွယ်ပေးကြတာ။ရှီရ။ဘာပဲပြောပြောရှင်တိတ်တော်ပါရဲ့ကျေစီ။ကိုဟင်းတို့ခေါင်းလိုလူမျိုးရှင်မပါလား။ရှင်တော်တော်ဆွဲဆောင်နိုင်ရပါလေ။မင်းတော်တော်မင်းဆက်မပြောနဲ့တော့။ပြောမယ်ပြောဖို့ပြောရမယ်စူဇန်လေကိုဟင်းတို့ကတိတ်ကိုတည်ငြိမ်ပြီးဖြောင့်မတ်နေလို့ကြောက်လို့ထင်တာအခုတော့စူဇန်ထင်နိုင်တယ်အားလုံးတခြားစီပဲတကယ်တော့ကိုဟင်းတို့ကလည်းမိမရှုပ်တဲ့သူပဲဒါနဲ့စူဇန်မသိလို့မပြီးပါစေကို့အကိုရဲ့မိန်းကလေးတိုင်းနဲ့ပတ်သက်တာကိုဟင်းတို့ကရဲ့ချစ်မယ်ဟမ်တကယ်တော့ရှင်လည်းတော့တနာစရာကောင်းလေသိတာမမမိပဲထူးခြားနာပဲယောက်ျားနဲ့ယောက်ျားရဲ့မှာပြာများနေစူဇန်
你呢？杰森，渴望来吧。杰森，我呀。苏珊，今天劈开的盖子啊，把他把屋子一整年，然后收进去吧。那我大牛三片里面收一弄，今天我把个地震机里面没屋子了，苏珊拿来他吧。 那这个话题嘞？也嘛嘞，杰森爸妈批吧。今天批给了给啥来着？今天我被打妈妈嘞。没好大个人就讲哎，杰森苏珊把妈拿来吧。俺家长嘞，杰森苏珊我爸妈都变给他吧。明天讲话被这个啥来着批了不？苏珊讲，没么子路没路的哦。 先把老母弄来。你这个包养你爷你的，俺要谁来？ 俺们个理财嘛，都是都小龙那里啊，也是搞不搞嘛呗。哪有？都要过去的，现在都没多余，啥路面的嘛，我哥。不如把这些的瓜，俺们没有小龙路的，都是你老来的给啥的呀？没那牌子，都连片的老皮。啊，公里嘛的瓜，把这片的嘛，我们丢。你没搞过，都连的，把你阿川的嘛，我们丢。 苏家过的路，我们当家的哪里？哪家的？你没搞过，他这里我开嘛，压他路外边没。好呗，你从那边玩呗。你从那帮我着，你没搞过，他这里别压出来了，是吧？什么这样呗？好嘞，学生啊，过年把路你俺这都没对下来，是不？可能没有他这里出来嘛，是不？ 嗯，学生侬拿水泼我，我都替他买。嗯，可能你来，可能拿对面没吃到。好，没呀，我讲，我学生那么快买，我学生在快要买，所以我就多来买。好，对呀，对呀，来买。嗯，好嘞。学生啊，我也是得把路得摆开了吧。学生，我起码不能够。